င်းဆိုင်တဲ့ဈာနဲ့အမားညာကြတော့ဟောပေါ့နော်ဦးလေးနဲ့ဒီမှာတန်ရောစင်ပေါ့နော်ပြီးတော့အမားရဲ့ဟိုကျေးဇူးရှင်လို့လည်းဖြစ်တာပေါ့နော်ကျေးဇူးရှင်လို့ပြောရတာကြတော့အမားရုပ်ရှင်ရိုက်တော့မြင်းပေါ်ပြုတ်ကြဘူးလေအဲ့တော့အမလုံးဝလမ်းမလျှောက်နိုင်တော့သူကအမဒီတဲတဲ့နေရာနဲ့ရိုက်ကွင်းပေါ့နော်သူကဂုံပိုးခဲ့တယ်ပြအမတကူကူအစင်မပြင်းလဲသူအမြဲတမ်းထိတ်ဆုံးရနေဟောပေါ့နော်လာကူညီပေးတယ်ပေါ့နော်အဲ့ကျေးဇူးလည်းရှိရပြအဲ့ဒါအဓိကတော့ဦးမင်းစိန်သူဆုံးခံနေအမကိုခေါ်တဲ့ချိန်မှာအချိန်မီမရောက်ပေးနိုင်ပေါ့နော်အဲ့ဒါလေးကိုစိတ်မကောင်းတော်တော်ဖြစ်သွားတယ်အဲ့ဒါကြောင့်ဒီတလားပြည့်အထူးလေးကိုဦးမင်းစိန်အတွက်ရည်စူးပြီးလုပ်ပေးဖြစ်သွားတာပေါ့နော်ဘာသာရတာလဲတော်မင်းပြောလဲခုပဲချမ်းသာခြင်းနဲ့လူရောကျမ်းမာခြင်းနဲ့လူရောအောင်မြင်ခြင်းနဲ့လူရောဒါကဘုရားရဲ့လက်ကကိုကြီးကိုခန်းစစ်စီလို့လာဆိုရင်မတွေ့ပြရစီမင်းလူရောစီတော့ဟုတ်ကဲ့အခုဒီဟာကျွန်တော်တို့မောင်နှမတွေအားလုံးပေါင်းပြီးတော့ဒီဝိမစိတ်နိုင်ရောကလောက်တော့ဘူးเนาะအဓိကကတော့ my iris lady ပေါ့သူတို့မိသားစုကနေပြီးတော့ကမန်ခလာလုတ်ပြီးရဲကျွန်တော်တို့တော့နောက်ကနေပြီးတော့ကျွန်တော်တို့တနေတယ်လောက်ကျွန်တော်တို့လူဟုတ်ကဲ့အဲ့လိုလေးပါဟုတ်အမလှူတယ်လောက်သူရမယ်ဆိုရင်ကောင်းတာပေါ့နော်အမလည်းနေ့စဉ်နဲ့အမြလှူတယ်နေ့စဉ်နဲ့အမြအမတောက်တော်ရင်လဲရင်တော့မှသူ့အတွက်ဘာပဲအမတစ်နှစ်သုံးချိန်တောက်တော်ရင်လဲတဲ့အိမ်မှာလဲတဲ့အချိန်တိုင်းအမသူ့အတွက်အမြပေးပြီးတော့ဒါရုခေါ်ပေးတယ်ဘာလို့သူခေါ်နိုင်အောင်လို့အမသာရုခေါ်လို့သူတစ်ချိန်သာရုလိုက်ခေါ်သူ့အတွက်တစ်ခါသူ့အတွက်တစ်ခါရမယ်ဒီလိုအမစိတ်ထဲမှာအဲ့လိုမှပြောအဲ့လိုပဲလှူပေးတယ်နေစေရောင်းတာတော့လည်းရောင်းတာပေါ့နော်စီပွားရေးရဒါပေမဲ့ဒီရေဟာကုလိုရဒီရေလောက်ကိုပဲမဆက်လုံမယ်လို့စိတ်ကူးပြီးတော့အမလည်းထမ်းနိုင်နေအောင်ရေဘူးတပူလာတော့အမထမ်းနိုင်ပြီးတော့အမဘာမှမောင်းတယ်အမမမပို့တယ်အခု तू ကတော့ငွေသိမ့်ပေါ့ तू ကတော့ပတ်စံလိုက်သိမ့်ပြီးတယ်အဲ့လိုပေါ့ဒါမင်းကအခုဒီလောက်ကိုပဲဆက်လုံတယ်ဟိုတတိတတမဟုတ်ပေမဲ့သူ့အတွက်ပဲထောက်ပံ့ကြတာပေါ့နော်အကုန်လုံးကလေဦးမေဆယ်ကသွားလှည့်ပြီးဆိုတော့ဒီကလေးအတွက်ပဲထောက်ပံ့ကြတာအဲ့ထောက်ပံ့တဲ့မြန်ကိုအားလုံးကအမသူ့အတွက်အကုန်တိန်းထားပေးတယ်တိန်းထားပေးပြီးတော့ဒီဟာကလေးအတွက်ပူလုံးမာတယ်ညီမရယ်ဘာပဲဖြစ်ဖြစ်နော်ရှေးအတွက်ပေါ့နော်မတော့ကတော့ဘာမှမလို့ဒီကလေးအတွက်ပဲဆိုတော့အကုန်လုံးပူလုံးပါတယ်ဟုတ်အဓိကတော့ဟောပေါ့နော်အမင်းစိန်တမီးလေးကိုအမဟိုကြောင်းပြီးတဲ့အထိတာဝန်ယူပေးမယ်ပြီးတော့ဒီသူပွဲပြီးပွဲရပြီးသွားရင်ပေါ့နော်အမတက်နိုင်တဲ့ဖက်ကနေသူ6လောက်ပေါ့သူရက်တိနိုင်အောင်အမတက်နိုင်တဲ့ဖက်ကနေမှအကုန်လုံးပံ့ပိုးသွားပေးပေါ့နော်ပြီးတော့အမင်းစိန်ရတာတမီးရအကုန်လုံးကအမရဲ့ဟိုမောင်သမားလိုလည်းဖြစ်ကြတော့ဒီအကုန်လုံးဦးမင်းစိန်နဲ့ပတ်သက်တဲ့တွေးတာတွေအားလုံးကိုအမဟိုတက်နိုင်တဲ့ဖက်ကနေပေါ့နော်သူတို့လိုအပ်တဲ့ဟာအမလည်းလုပ်ပေးနိုင်တဲ့ဟာတွေအကုန်လုံးအမလုပ်ပေးဖို့ရည်ရွယ်ထားတယ်ဟာပြောမယ်ဆိုရင်ကျွန်တော်တို့အရှင်မင်းသားတွေဆိုတော့ကျွန်တော်တို့ကုလူကျော်တွေအားကိုးနေရတာပေါ့ကျွန်တော်တို့တွေကားမျိုးတွေကောင်းမှုဆိုတော့သူတို့တွေကောင်းမှကျွန်တော်တို့ကားတွေကောင်းတယ်ပေါ့အဲ့တော့လေအဲ့လိုလူကြောက်တော့ကိုလာပြတော့ကုန်ယူပါတယ်ဆက်ဥအောင်ခါအရန်ချက်တာသူ့ကိုလေအခုချိန်ဒီလာမဟုတ်ဒီနေ့တလားပြည့်တဲ့ဒီပေါ့နော်ကိစ္စအဝဝအားလုံးကိုကုညီနေရောဥအောင်ခါအကုန်လိုက်လုပ်ပေးတယ်အားလုံးကိုမှကျေးဇူးတင်ပါတယ်ပေါ့နော်ဒီအမှုပညာလောကလူတွေအားလုံးရောဒီနေ့ဒီချိန်ဒီအမကိုစောစောအောင်လို့ဆိုလဲဒီလိုပဲဒီနေ့ထိအမကိုကူညီနေတော့မယ်ဘယ်ရောက်ဆိုအမရေသွားပို့နေလို့ကြာနေတာစောင့်ပြီးရောလေအိမ်မာလေးအဲ့လိုမျိုးလေးအကုန်လိုက်လုပ်ပေးတဲ့အတွက်အကုန်လုံးကိုကျေးဇူးတင်ပါတယ်လို့ကလေးအတွက်ကော